မကွေးတိုင်းဒေသကြီးတရမျိုး၌ KI စာကြီးတိုင်များအကောင့်ထယ်ဖို့ရေးကော်မတီလုပ်ငန်းညင်ဆိုင်စီဝေးကျင်းပခြင်းကိုဇူလိုင်5ရက်နေ့နေ့စင်နာရီက KI ပြည်သူစာကြီးတိုင် Community Center ကမာနာ၏ဆောင်ရွက်ခဲ့ရာ KI စာကြီးတိုင်များအကောင့်ထယ်ဖို့ရေးကော်မတီဥက္ကဋ္ဌနှင့်အဖွဲ့ဝင်များတက်ရောက်ခဲ့တယ်လို့သိရပါတယ်။အဆိုပါအစည်းအဝေးတွင် KI စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးမြတ်ထွန်းဦးကအဖွဲ့မှစကားပြောကြရာတွင်တရက်ခင်အတွင်းရှိမျိုးနွယ်များတွင်စာကြည့်တိုင်များရေရှည်ခွင့်ပြုတုတ်တရေအတွဲကြည်ကြချင်းခွင့်နှစ်ပြည်စာကြည့်တိုင်များရေရှည်ရှင်သင်လက်ပဲနယ်ရေးအတွဲကော်မတီအနေဖြင့်ပူးပေါင်းဆောင်ရွက်သွားကြရင်ပြောကြားပေးခဲ့ပြီးကော်မတီဝင်များတူဦးချင်းမိတ်ဆက်ကြကပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနခရဲဦးစီးမှုဒမီမင်းဆွေကစာကြည့်တိုင်များခွင့်ပြုတုတ်တရေအတွဲနိုင်ငံတော်အကြီးအကဲ၏မျက်ညွှန်မှတ်ကြားခြင်းများကိုရှင်းလင်းပြောကြားကစာကြည့်တိုင်များရှင်သန်ဖွံ့ဖြိုးရေးအတွက်ကျောင်းစာကြည့်တိုင်များတွင်ကျောင်းသားလူငယ်လူရွယ်များစာပေခက်ရှုသည့်အလေးအကျင့်ကောင်းများရရှိလာစေရန်ဆောင်ရွက်ပေးတင်ကြားပြောကြားပေးခဲ့ပါသည်။ဆက်လက်၍တရောက်လာကြသည့်ကော်မတီဝင်များကဆွေးနွေးတင်ပြခဲ့ကြပြီးဒီပြဆွေးနွေးမှုများအပေါ်ခရိုင်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးမြတ်ထွန်းဦးကခရိုင်စာကြည့်တိုင်များအကောင့်တွေဖို့ရေးကော်မတီလုပ်ငန်းတာဝန်6ချက်ကိုအကောင့်တွေဖို့ဆောင်ရွက်၍စာကြည့်တိုင်များဖွံ့ဖြိုးတုတ်တရေးအတွက်ပူးပေါင်းဆောင်ရွက်ပေးကြရန်မှာကြားခဲ့ကြောင်းသိရပါသည်။ဒီတဲ့ရင်ကိုပြန်ကြရင်ပြည်သူ့ဆက်ဆံရေးဦးစီးဌာနတရက်ခရံရုံးကရခုပြဖို့တာဖြစ်ပါလိမ့်ရှင်။